ลูกศิษย์อลุมาริก็ขอเปาะบาไล่เด้เนาะยันโลริก็อลุศิษย์อลุมาอไล่ก็ทานะเนี่ยปัดตะเดทานะเนี่ยทานะอลุเยทานะลุเยทานะเนี่ยปัดตะเดจุติยาริก็แม้ตีละสอดเดียนตีละเนี่ยปัดตะเดจุติยาริก็แม้ภาวนาปั้วญาญเยภาวนาเนี่ยปัดตะเดจุติยาริก็แม้เออดีอลุทานะริอาลุงอ่ะอาลุงตัปปะทุกข์บินุดานะโซระไดเมสิ้นแห่งขะเต็งอ่ะ ลุ่มหย่องနိုင်တဲ့တရားတွေကြီးပဲတဲ့အဲ့လိုတရားမျိုးကိုရဟန်းတော်တွေကအလူဒါနလုပ်တဲ့ဒကာရမတွေကိုဟောပြောပြကြပါလိမ့်မယ်တဲ့ဘုရားရှင်ကပြောအဲ့တော့အခုလိုပေါ့အကြောင်းလူဒါနတွေလုပ်တဲ့ကဥစ္စံတို့တရားဟောသလိုမျိုးเนาะဒီအကြောင်းကအကြောင်းနိုင်ဘုန်းကြီးတွေတန်ဃာတော်ရှင်သူမြတ်တွေကအလူမလူရှင်လုံမတွေကိုစင်းရဲပယ်ရှားကြောင်းဖြစ်တဲ့တရားတွေဟောလိမ့်မယ်အဲ့လိုစင်းရဲပယ်ရှားကြောင်းဖြ
ပရိနိဗ္ဗာန်တိအနာတဝောအဲ့လိုတရားကိုနာပြီးတော့ចောင်းလူတကာရမတွေကတဲ့ပရိနိဗ္ဗာန်တိအနာတဝောတဲ့အနာတဝောအာတဝကင်းွာတိဖြစ်ပြီးပရိနိဗ္ဗာန်တိပရိနိဗ္ဗာန်ဆံရပါလိမ့်မယ်အဲ့တော့ရဟန်းတော်တွေကအဲ့လိုဆင်းရဲကလွတ်ចောင်းတရားတွေခေါ်ပြီးဆိုရင်တဲ့ចောင်းလူမှာចောင်းတကာတွေဖြစ်ကြတယ်ចောင်းမတွေဖြစ်ကြတယ်အာနန္ဒတော်ကောင်းတွေကတဏှာရှင်သမ्याတွေခေါ်တော်မူတဲ့တရားတော်တွေ
ဒီကိုယ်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 ကို
ဒီကြောင်းနိုင်ဘူးကိုကကျင့်တော့တော့ရောက်နိုင်လေမြတ်စွာဘုရားရှင်ကအဲ့ဒါကိုပြောတာယံတော်ဓမ္မဤတင်ညာယာပရိနိဗ္ဗာန်တိနာတော်ဒီတရားကိုကျင့်မယ်ဆိုရင်လူရှင်ပုဂ္ဂိုလ်ကနိဗ္ဗာန်တိရောက်နိုင်လေတဲ့နော်အဲ့တော့ဦးဇင်းတို့နိဗ္ဗာန်တိရောက်နိုင်တဲ့အကျင့်မျိုးကိုကျင့်ရင်တော့တော့သင်္ချာပေါ့ဒီကြောင်းလူဒါနတွေရရောက်မှာပဲကြောင်းလူရှင်ပုဂ္ဂိုလ်တွေက ဘာဖြစ်လို့လဲဆိုတော့ဦးဇင်းတို့ဒီကြောင်းကြီးကိုလူထားတယ်ဆိုကြလေအလူထားနဲ့ပတ်သက်ပြီးတော့လည်းပဲအလုံးစုံကိုလူရရောက်သွားတယ်အလုံးစုံကိုလူရရောက်သွားတဲ့အပြင်ဒီလိုတရားဓမ္မတွေကျင့်ကြံကြိုးကိုအထုတ်ပေးဆိုရင်ချက်ချင်းကိုရောက်နိုင်နေတဲ့ဒါပေမဲ့မကျင့်ရင်တော့ရောက်နိုင်ပါမလားမရောက်ဘူးเนาะကဲအဲ့ဒါလေးကိုလည်းဦးဇင်းကလင်္ကာလေးစီထားတယ်အဲ့ဒါလေးလည်းဆိုကြည့်ရအောင်စင်ရဲ့ပ
sin ye pe cha nyat dai ya na ja ya byan di ရန်တော်တွေကဘလို့တရားတွေခေါ်မလဲစင်ရဲ့ပေချားတယ်တရားတွေခေါ်မယ်အဲ့ဒီလိုခေါ်ပြီးဆိုရင်ကိုယ်ကိုယ်တိုင်မလုပ်ဘို့လို့ကျင့်ဖို့လို့တယ်အဲ့ဒီလိုကျင့်ပေဆိုရင်တော့ဘာဖြစ်နိုင်လဲအာသဝေကင်းွားပြီးတော့နိဗ္ဗာန်ရောက်နိုင်နေเนาะကဲအဲ့ဒါလေးကိုလည်းဦးဇင်းတို့ဆိုကြရအောင်အားလုံးလိုက်ဆိုမယ်ကျောင်းအလူရှင်ကျောင်းအလူရှင်တရားမြင်ကျောင်းမြင်ခုပင်ငြိမ့်နိုင်သည် Jang illusion, tayamien, kubin yinaydi, kesabam. Tayamien, kubin yinaydi, jang illusion, tayamien, kubin yinaydi, jang illusion, tayamien, kubin. Jang lusin poko ga tilo diyana ma di cincang jogo atong me soye rita ye kubin nyin nain di sora ga nyin ni sora mari nyin nain sora di sinye ka di nyin nang ujo ra no sinye ka di nyin mi soye pa we mele nyin bang go we no ma no tapi me cincang jogo atong poro meluwa be bula meluwa be nyin bang go yo meluwa jen bula ta soye cinyo cin mala
ကျင့်ခြင်းရည်တာကိုလာခဲ့နော်တကယ်လဲကျင့်ပါနော်နော်နိဗ္ဗာန်ဆိုကြီးတော့လိုချင်ပြီးတော့မကျင့်တော့တော့မရဘူးနော်နော်တခါတော့ငါဦးဇင်းတို့ရွာတရာကကိုသာပန်းကြီးတို့တော့ဖြစ်နေပဲကိုသာပန်းကြီးတယောက်လူမျိုးကြီးအသက် 50 ရဲအမေတာဘောတော့မိမကယူမဲ့သူမရှိဘူးအမေမိမရှာပေးပါဆိုတော့အမေလုံးတဲ့ပုဂ္ဂိုလ်ကသူ့တောင်းလေးအတွက်ဆိုတော့ကဲငါသားအမေမိမရှာပေးမယ်ဆိုပြီးတော့အိမ်မှာရှိတဲ့လက်ဝတ်ရဏလေးစိန်နေပါလေယူပြီးတော့မိမရှာကုန်အောင်ထွက်ပြီးတော့ဟိုတိမ်ကိုသွားအပြိုရှိတဲ့အိမ်လေးသွားအဲ့ဒီစိန်နဂံလေးပြပြီးတော့အဲ့တော့မင်းကလေးနေဆိုတာကအဲ့ဒီလိုစိန်နဂံလေးပြရင်လိုချင်တဲ့ဘို အာအမေလာလာလာအေးသမီးကိုဒီဟာလေးပြီးမယ်ငါသားကြီးကိုယူလေအဲကြတော့မလိုချင်ဘူးသားတော်မလိုချင်တိန်စင်းတိန်တဲ့တိန်စင်းတိန်တဲ့သွားလိုက်တဲ့ဒီရောလုံးကုန်တယောက်မှမရခဲ့ဘူးเนาะအဲ့တော့မင်းကလေးတွေကညနေခင်းရေခါဆင်းလို့စုံတဲ့ခါကြတော့တန်ချာလေးတွေတိုင်ကြတယ်တဲ့ဘလို့တိုင်လဲဆိုတော့စေနဂတ်ကြီးတော့ပန်းချင်းပန်းချင်းကိုသာပန်းကြီးတော့ဟင့်အင်ဟင့်အင် เนาะเสนกัจจีတော့ဘာလို့ကျင်လဲပန်းရှင်လဲကိုသာပန်းကြီးတော့ဟင့်အင်ဟင့်အင်ခုလဲအလိုဖြစ်နေအောင်ပဲနိဗ္ဗာန်ဆိုကြီးတော့လိုခြင်းလိုခြင်းတရားအားထုတ်ဖို့ကြတော့မဖြစ်စေနဲ့เนาะကိုသာပန်းကြီးတော့မဖြစ်စေနဲ့เนาะအဲ့ဒါကြောင့်မလို့ပရိသတ်ရေတရားအားထုတ်မှပရိသတ်ရေနိဗ္ဗာန်ဆိုတဲ့အာသောကင်းွားပြီးတော့နိဗ္ဗာန်ဆံဝင်နိုင်မယ်เนาะညာတော်တွေကတော့နိဗ္ဗာန်ရောက်ကြောင်းတရားကောင်းတွ
ကိုယ်တိုင်းကျင့်မှာကိုယ်တိုင်းရတယ်เนาะကိုယ်တိုင်းဥမ္မာကိုယ်တိုင်းရတယ်เนาะကဲအဲ့ဒါလေးကိုဦးဇင်းတော်မြတ်စွာဘုရားရှင်ဂုရုမြတ်ကြီးကဘာဟောလဲဆိုရန်တော်ဓမ္မဣဒိညာယပရိနိဗ္ဗာန်တိအနာတဝောကဲအဲ့ဒါကိုဦးဇင်းတော်ခုနသင်္ခါလေးပြန်ဆိုကြည့်အောင်ကြောင်းအလူရှင်ကြောင်းအလူရှင်ယခုပင်ကြောင်းအလူရှင် တရားမြေတရားမြေခုပင်ငြိမ့်နိုင်သည်ခုပင်ငြိမ့်နိုင်သည်ကျောင်းအလူရှင်တရားမြေခုပင်ငြိမ့်နိုင်သည်ခုပင်ငြိမ့်နိုင်သည်ကဲကျင့်ကြံကြိုးကိုအားထုတ်ပေးဆိုရင်နိဗ္ဗာန်ကိုဝန်ဆန်သွားနိုင်ပါလေနိဗ္ဗာန်ဝန်ဆန်သွားနိုင်သွားပြီဆိုရင်တော့ဒုက္ခကတိန်ကအလုံးငြိမ့်မသွားပေဘူးလားငြိမ့်သွားနိုင်တယ်ဒါကျောင်းလူချင်းရဲ့အကျိုးပဲเนาะ เจ้าหลุดานะลุเตปกปุริยะนอกซุนนิพพานဝင်ဆိုင်နေတိအောင်ရောက်နိုင်တယ်အဲ့တော့မြတ်စွာဘုရားရှင်ကအကျင့်ချုပ်မယ်ဆိုရင်မြတ်စွာဘုရားရှင်ကိုရမကြီးကเจ้าหลุดานะကိုဘယ်လိုရွေချက်တင်တဲ့လူစီချမ်းသာလဲဆိုရင်ရံတော်ဒီမိမိအကြောင်းတိုင်းပါနေပြီးတော့ကိုယ်လည်းချမ်းသာစွာဘိယနေကင်းခြင်းစွာဖြင့်ပရိယပရိပါလုံငန်းနေလုံနိုင်ကြပါစေเนาะဒီစာသင်စာကြလုံငန်းနေလုံနိုင်ကြပါစေအဲ့ဒီရွေချက်တင်တဲ့လူ
เกอะละซวยอุซันโดดีลุอลุดานะจ้องลุดานะမျိုးဟာခဏလေးเนี่ยပျက်စီးသွားတဲ့ဟာမျိုးလဲမဟုတ်နိဗ္ဗာန်အမြဲတမ်းတည်ရှိနေရဲ့အလူเนาะဒါကြောင့်မို့ဒီလူဒါနလူဒန္တာတဲ့ចောင်းဆောက်တဲ့ဆောက်လူဒန္တာတဲ့ပုဂ္ဂိုလ်တွေဒီចောင်းမှာတန်ရတော်ရှင်သမ्या တွေပြိယပြိပါဒီလုံနေသမ्या ကာလဘလုံးသာသနာပြုလုပ်ငန်းနေလုံနေသမ्या ကာလဘလုံးနေရောညရောဘာတွေတို့ကုသိုလ်တွေတို့နေတယ်ကဲနေရောညရောကုသိုလ်တ
ดัมมะดาติละตัมปันนาติสนะตะกะกามิโนเตตังจองลุฑานะสะโตอะสะโกลุฑังจะเตมโยกังตามโยกังตะมิโตอังอาทีวาสะตุเรนเลนละนิอะคะไนละกัง ตระณีโญญะบังเปกัมมะสัยฉิ่งฉิไดปุญญะลุยวานะทันฉันทาสังฤเนิบบานอธิยาเสตมุกุโตกังมุสุสุติปะวะตะนิด้วยมีเลไดปิติไลภิญ
Hodai medui dua dua ye ni bido dadi. Toka badasa ni toka biya badasa ni biya. Toka badasa ni toka hodu tabe bivani no. Toka badasa ni toka wawa doja yoye ni jangkondo. Tapi kadang kau tak bani no, dah itu bida kepada kepada tak dua yang tu di wajang lusin ni dah kau alam tu dia nak beri dah bang tu rokan tu di ni duga sahaja duga wawa baca jagung di hantu kau tu apa tu baca jawa si kau tu di ni be beya pada piyan remyo myo do piye saiwe ni dah jagung tu. Tapi kadang kau tak bani no, dah itu bida kepada kepada tak dua yang tu di wajang lusin. Jaga jaga mana jaga wa alam doa dia na beri dapat doa kau tu di ni beya be miu miu ya miu miu anre miu miu do makin wija kau di kau tu pija wasi kau tadi toga pada suye toga biawa tu jaya yuni jaga kau. Tapi kadang kau tak bani no, dah itu bida kepada kepada tak dua mian tu di wajang lusin lupa mian ni dah kau alam tu dia na beri dapat tu rokan tu di ni toga sa siwa ini dapat tu toga yang ini wira bia bia ini dapat tu toga ya tu dana dana dapat tu toga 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 lusin ya tu toga hutan mian tu makin wija kau di. Bawadu bawadu kong swamadwe Shedho munai jawa se gong dadi Adu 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 adu. Ima Samya, Ima Samya,
Kau